मिंगला बा प्रेत जी ओनी दिने मा रो मैं मा प्यान से ने सोरे काउन से ने हो बा मे लु बवा सोरो ले बे अबाउ अते मैं सुए सोरा लो अटे अरे अबाउ देन मैं सुए थे मा मा काउन तो मैं सुए बो काउन तो मैं सुए सोरे ने या मा को को से आ फ्यान दो लगाउ को आ फ्यान दो लगाउ ngwe a phin daw la kaung lo yin lo de lo aku a nyi pe tat the tangae chin myo ri bo naw a chan nyan a phin daw la kaung dilo mai sui kaung ni lu lai ma shi tin na ko ko a ya a long ko ti de tu ma ma hout daw ko da chaung ma lo san ya ne pe ma chwan chin the mai sui myo ri shi tin na naw a baung tin sha de मई सुई शा तेने नैया मा मई सुई शा टप फोले लूरे सोरा हो पवा टाइप वे टाइप वे टाइप टेने या मा ट्वेले में को ने तलो ने टट आवे को ब्यो तो ब्यो टट लो ब्यो आवे को लो टट लो बे लो टावे लो मैं या हूँ लूलो का रे मा ने लो शिन लो लूलो का ये लो का वे तो सीमिये लो सोरा शिवे ကျတော့သူနှစ်တန်နိုင်မှာကိုလည်းနှစ်တန်နိုင်မှာပေါ့ဒါကိုကိုတစ်ဖက်တည်းကြည့်ပြီးတော့သွားလာနေတဲ့သူမျိုးတွေမိတ်ဆွေအသက်လည်းမရနိုင်တယ်လို့ရှိပီးသားမိတ်ဆွေတွေကိုလည်းဆုံးရှုံးရတယ်မိတ်ဆွေဆုံးရှုံးသွားတာလို့ဆိုတာမရှိဘူးလောကမှာမိတ်ဆွေရှိမှလည်းပဲတချို့အရာတွေကိုခက်ခဲတဲ့အရာတွေကိုလွယ်ကူစွာနဲ့ကြော်ဖြတ်လို့ရကြတယ်မိတ်ဆွေ အများကြီးရှိစရာမလိုပေမဲ့အကျိုးရှိတဲ့မိတ်ဆွေရှင်ရေကိုလောင်လောက်ပါတယ်အဲ့တော့မိတ်ဆွေဆိုတဲ့ကောကမိတ်ဆွေဆိုတာကောင်းတဲ့သဘောမျိုးနဲ့ပြောတာတငယ်ချင်းဆိုတဲ့အရာမျိုးကတော့ကောင်းတာလည်းရှိမယ်မကောင်းတာလည်းရှိမယ်ကောင်းတဲ့သဘောမျိုးနဲ့ဆိုကိုယ်အတွက်ဒါအဆွေခင်ပွန်မိတ်ဆွေပဲအကျိုးရှိနေတဲ့သူတွေဒီတော့တဦးနဲ့တဦးနှစ်ဦးနှစ်ဖက်ဆက်ဆံကြတဲ့နေရာမှာ အတွားရှင်အလားရှိရတယ်စိတ်ထဲမှာခံစားတိုင်းပြောတင်မှလည်းပြောရတယ်သူ့ရဲ့တိတ်ခါကိုထိစေမဲ့စကားလုံးမျိုးတွေမပြောသင်ရင်မပြောရဘူးသူအရှက်ရစေမဲ့စကားမျိုးတွေမပြောသင်ရင်မပြောရဘူးကိုတစ်ခုခုဖြစ်တဲ့အချိန်မှာကိုလည်းပဲတစုံတစ်ယောက်ကိုလိုအပ်နေကြတာပဲအဲ့လိုအပ်နေလို့ကိုပဲနားမှာရှိနေတဲ့ တချိန်တခါရှိနေပြီးရင်တော့ဒီလိုမိတ်ဆွေမျိုးကိုပေါင်းထားရမှာမိပြတ်သွားအောင်မျိုးမစင်မချင်းပြုတ်လုံမိတာစီမဲ့ကမ်းမဲ့ပြောလိုက်မိတာသူ့ကိုနာကျင်သွားစေတာသူ့အထင်သေးအောင်ပြောလိုက်မိပြုတ်လိုက်မိဒီလိုမျိုးလုပ်လိုက်မိတာမျိုးတွေမဖြစ်စေရဘူးဘဝဆိုတာမိတ်ဆွေအားနဲ့လည်းတွားရတာရှိတယ်ကိုကိုယ်တိုင်ကလည်း အဲ့ဒီလိုမိတ်ဆွေမျိုးဖြစ်အောင်ကြိုးစားရတယ်လို့ခုမှဒီလိုမိတ်ဆွေမျိုးရှိပြီဆိုရင်လည်းမိတ်မပြတ်စေပါနဲ့နှုတ်နှစ်ဖက်မျှတာစွာနဲ့ဒါသွားကြမယ်ဆိုရင်တောင်းရတောင်းပြဿနာလေးတွေကပြဿနာလို့မထင်ရပဲနဲ့အစဉ်ပြေကြလိမ့်မယ်ပြောစရာကောင်းလိမ့်မယ်အဲ့တော့ဒီမိတ်ဆွေကျင့်ဝတ်ကလေးတွေလူတိုင်းလူတိုင်းကျင့်နိုင်ကြလို့ရှိရင်ပြောစရာကောင်းလိမ့်မယ်လို့အကျိုးတူမျှဝေခံစားခြင်
ချင်းဆိုတော့အင်မတန်မှအဖိုးမဖြတ်နိုင်တဲ့အားပဲအဲ့တော့မိတ်ဆွေရှိလို့ရှင်အဲ့ဒီလိုအားမျိုးကိုရလူမပေါင်းတာမျိုးလူမဆက်ဆံတာမျိုးသူမဟုတ်တောင်းဆိုမှုတွေကြီးပဲများတာမျိုးမလုပ်ပါနဲ့နှုတ်နှစ်ပတ်မျှတဲ့ဆက်ဆံရင်လိမ္မာပါနှဆွာနဲ့ပေါင်းတတ်သင်တတ်ပါစေဘဝတိုက်ပွဲရှင်ဆင်နွဲမယ်ဆိုလို့ရှင်မိတ်ဆွေအားကလိုတာဖြစ်ပါလေမမေ့လိုက်ပါနဲ့ကြံတဲ့ကိုစိတ်ဆင်းရဲတဲ့အခါမှာပဲဖြစ်ပါစေရင်ဖွင့်ခြင်းတဲ့အခါမှာပဲဖြစ်ပါစေမိတ်ဆွေလိုအပ်တယ်ရင်ဖွင့်ခြင်းလိုတော့ရင်ဖွင့်စရာမရှိတဲ့လူတစ်ယောက်ရဲ့ဘဝစိတ်တကျနေတဲ့အချိန်မှာတော့မှအားပေးဖို့မရှိတဲ့ဘဝအရန်ဆိုးတယ်အဲ့တော့ကိုအတ္တရှိနေမယ်ဆိုရင်အတ္တကိုလျှော့ချအတ္တကိုလျှော့ချပြီးတော့နှစ်ဦးနှစ်ဖက်ညံ့ညတတအမြဲတမ်းနားလည်မှုဖေးမမှုတွေနဲ့တွားတဲ့ဆက်ဆံရေးမျိုးတွေဖြစ်အောင်
लेमा बाना सो टीसा बा माछा मारे मई सुए आदि तू ले पाने मा ले भी मैं आदो खो आट खुआ भे ताजा बोई सूटा बेचना कबादू कबादा पाऊ लेमा पाना चा कु खो आ फे से तो मई सुए न्यागो या जागा पवा टाइप पोए को आउमिया जो टाइप पोए वाई दो आउमिया नाइ जा दो पवा अति पोएबो लोका अति पोए दे फिट ला चा तो लुए चो लुए मोने फिपा से लु सूटा बे बारे लोका अचो सिर तुरे फिर को रहा है एचान तुरे फिपा से सूटा बे लाइ बारे एचान जा पा से।